အားလုံးမင်္ဂလာပါအလန်လိုင်းအင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်းအင်တာတိန်မန့်ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစဉ်နဲ့ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒဝဲအကျဉ်းထောင်မှနိုင်ငံရေးအကျဉ်းသားကိုမင်းသူနဲ့ကိုဝင်းဒီဟာတို့ကိုစာရဖကထောင်မြင်ခေါ်ထုတ်၍နှိပ်စက်တက်ဖြတ်ပြီးရုပ်အလောင်းဖောက်ဖြတ်ကြောင်းတည်ရပါတယ်။ကျင်းတိုင်းတိုင်းဒဝဲအကျဉ်းထောင်မှနိုင်ငံရေးအကျဉ်းသားကိုမင်းသူနဲ့ကိုဝင်းဒီဟာတို့ကိုစစ်ဖက်ရေးရလုံခြုံရေးတပ်ဖွဲ့စာရဖကထောင်မြင်ခေါ်ထုတ်၍နှိပ်စက်တက်ဖြတ်ပြီးရုပ်အလောင်းဖောက်ဖြတ်ခဲ့ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်မှဦးဆောင်ကော်မတီဝင်ကပြောပါတယ်။မတ်လ18ရက်နေ့ညနေပိုင်းတွင်အကြံဖက်စစ်တပ်၏စစ်ဖက်ရေးရာလုံခြုံရေးတပ်ဖွဲ့စာရဖကကိုမင်းသူနှင့်ကိုဝင်းဒီဟာတို့ကိုထောင်ထဲမှဖုန်းနှင့်ပြည်သူ့ကာကွယ်တပ်ဖွဲ့များကိုအဆက်အသွယ်လုပ်သည်ဟုဆွဆွဲကာခေါင်းဆွအမဲများဆွေ၍ထောင်ပြင်ခေါ်ထုတ်ပြီးနှိပ်စက်တပ်ဖြတ်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်။နှစ်ဦးစလုံးကိုညနေပိုင်းကခေါ်ထုတ်ပြီးနောက်ဥပရိမဲ့တပ်ဖြတ်ခံလိုက်ရတာဖြစ်တယ်။အာနာသိမ့်ပြီးကလေးကအကျဉ်းထောင်တွေမှာဥပရိမဲ့တပ်ခံနေကြရတယ်။ဖမ်းခံရတဲ့နိုင်ငံရေးကျဉ်းသားတွေဟာအသက်အာမခံချက်မရှိပဲအချိန်မရွေးခေါ်ထုတ်တပ်ဖြတ်ခံရနိုင်တဲ့အခြေအနေကိုရင်ဆိုင်နေကြရပါတယ်ဟုမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်မှာဦးဆောင်ကော်မတီဝင်ကပြောပါတယ်။ကိုမင်းသူနဲ့ကိုဝင်းဒီဟာတို့ကိုမိသည့်နေရာတွင်တပ်ဖြတ်လိုက်ရသည်ကိုမိသားစုဝင်များပင်မသိရှိလိုက်ရတဲ့အပြင်ရုပ်အလောင်းကိုလည်းပြန်မရရှိပဲစုံစမ်းမေးမြန်း၍လည်းမရရှိကြောင်းသိရှိရပါတယ်။အချမ်းပစစ်တပ်၏နှင်းဆဲနှိပ်စက်တပ်ဖြတ်ခံရ၍ကြာဆုံးသွားသည့်အသက်25နှစ်အရွယ်ကိုမင်းသူခေါ်မော်လူရှမင်းဒီအစ္စလမ်ဘာဒိုင်းဆရာတူဖြစ်ပြီးထောင်ရင်းကျမ်းမာရေးမကောင်းသူဖြစ်ကအကျမ်းဖက်ပုံမှနဲ့ထောင်နဲ့10နှစ်အမိန့်ချတာကနောက်ထပ်ပုံမှ3ခုနဲ့လည်းစစ်ဆေးနေစေဖြစ်ဖြစ်ကြောင်းကိုဝင်းဒီဟာဒီလည်းအကျမ်းဖက်ပုံမှနဲ့ထောင်နဲ့ခုနှစ်နဲ့ကြက်ခံနေရသူဖြစ်ကြောင်းဒဝဲခရိုင်နိုင်ငံရဲ့အကျဉ်းသားများကွန်ရက်ထံမှသိရပါတယ်ဆက်လက်ပြီးတော့မုံရွာပသိမ်လမ်းပိုင်းတွင်စစ်သားများလိုက်ပါလာသောအိတ်စီးကားတစ်စင်းကိုမိုက်ဆွဲတိုက်ခိုက်ကမြန်မြုပ်နယ်တွင်လည်း PDF စခန်းကိုမိရှုခဲ့သောစစ်သားများကိုမိုက်ဆွဲတိုက်ခိုက်မှုကြောင့်စစ်သား3ဦးဒဏ်ရာရကြောင်းသိရပါတယ်မကွေတိုင်းစလင်းမြုံနယ်မုံရွာပသိမ်လမ်းပိုင်းတွင်စစ်သားများလိုက်ပါလာသောအိမ်စီးကားတစ်စင်းကိုမိုက်ဆွဲတိုက်ခိုက်ခဲ့ကြောင်းမြင်းမှုခရိုင်အမှတ်1တပ်ရင်းတင်းသက်ပြန်ကြားတာဝန်ခံကပြောပါရယ်ဧပြီလ2ရက်နေ့ညနေ 4:39 မိနစ်ခန့်တွင်စလင်းမြုံနယ်မြောက်တင့်ရွာကိုရောက်ရှိနေသောအင်အား150ခန့်မှစစ်ကြောင်းကိုရိတ်ခါပို့ရန်ကံပြားရဲစခန်းမှအိမ်စီးကားဖြင့်ကင်းထောက်ဖို့ထွက်လာသည့်စစ်သားများကိုမုံရွာပသိမ်လမ်းပိုင်းကန်းကြီးရွာအနီး၌မိုက်ဆွဲတိုက်ခိုက်ခဲ့ရာကားပေါင်းလာသောစစ်တပ်တရင်ပေးကိုထိမှန်ကအပြင်းထန်တဲ့အရာရရှိခဲ့ပြီးနာယီကားဖြင့်စေယုံကိုတည်ဆောင်သွားကြောင်းသိရပါတယ်။ကားပေါင်းနဲ့စစ်ခွေးတရင်ပေးကတော့စေယုံရောက်တယ်။စစ်ခွေးတည်စရင်တော့မသိရသေးဘူး။စစ်ခွေးတွေကံပြားစခန်းကိုပြန်စုပ်နေပြီးလမ်းပေါ်မှာစစ်ခွေးကင်းကလည်းအပြည့်ပဲ။အဲ့ဒီလမ်းကကားပါစ21ကိုစစ်ခွေးတွေရိတ်ခါထောက်ပို့တဲ့လမ်းပဲဟုမိမှုခရိုင်အမှတ်1တက်ရင်တည်င်းနဲ့ပြန်ကြိုက်တာဝန်ခံကပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုမိမှုခရိုင်အမှတ်1တက်ရင်ဆလင်း PDF တပ်ဖွဲ့မှတိုက်ခဲ့ခြင်းဖြစ်ပြီးရိတ်ခါပို့ရစစ်ကားများမှာ80တက်မလာရဲတော့ပဲကံပြရဲစခန်းတွင်တို့ပြန်ဝင်သွားကြောင်းသိရပါတယ်ထို့ပြင်မကွေတိုင်းညာမြုံနယ်အတွင်းရှိ PDF စခန်းတစ်ခုကိုမိရှုခဲ့သည့်စစ်ကြောင်းအားမိုင်းဆွဲတက်ခိုက်ခဲ့ရာစစ်သား3ဦးတန်ရာရရှိပြီးတဦး6လောက်နှစ်ဖက်ပြတ်သွားသွားကြောင်း Coach of Enemies GOE မြိုင်တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ် April 2ရက်နေ့ညနေ 4:00 ခန့်ကညာမြုံနယ်စစ်မှုနယ်မှာအင်အား80ခန့်ဖြင့်စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်သားများသည်Coach of Enemies GOE တပ်ဖွဲ့ထုတ်လုပ်ရေးစခန်းကိုဝင်ရောက်ပြီးမိဆက်မိုင်းများအပါအဝင်စခန်းတွင်ရှိပစ္စည်းများကိုမိရှုဖျက်ဆီးခဲ့ရာတံမိုးသိန်း80ခန့်ဆုံးရှုံးခဲ့ကြောင်းသိရပါတယ်။တပ်ဖွဲ့ကဖြစ်လိုက်ဘူးဗျ။သူတို့မိရှုတဲ့အချိန်မှာတော့မိုင်းပောက်ခွဲတာတွေရှိတယ်။ထိခိုက်သိမ်းဆုံးမှုကတော့မသိရသေးဘူး။အဲဒီစစ်ခွေးတွေကမနေ့ကပဲမြိုင်ထဲကိုဝင်သွားတာဗျ။ဝင်သွားပြီးတော့ကိုးဆောင်ကိဘက်ကိုထွက်လာတဲ့အချိန်မှာမိုင်းဆွဲလိုက်တာ3ယောက်ထိတယ်။တစ်ယောက်ကတော့6ယောက်နှစ်ချောင်းလုံးပြတ်ထွက်သွားတယ်။တည်သွားမသွားတော့မသိရသေးဘူး။စုံစားနေတော့ဟု Coach of Enemies GOE မြိုင်တပ်ဖွဲ့မှတာဝန်ရှိသူတူကပြောပါရယ်ရင်းအချမ်းဖက်စစ်ကြောင်းဒီ April 4ရက်နေ့နေ့လယ်ပိုင်းမှာစစ်မှုနှစ်တို့ပြန်လည်ဝင်ရောက်သွားကြောင်းသိရှိရပါတယ်ဆက်လက်ပြီးတော့နေပြည်တော်အီလာလီတပ်စခန်းနဲ့စေယုံချုပ်ကို drone ဖြင့်တိုက်ခိုက်မှုကြောင့်စစ်သားနှစ်ဦးသေဆုံးပြီးအရာရှိစစ်သည်15ဦးဒဏ်ရာရရှိကြောင်းသိရပါတယ်နေပြည်တော်အီလာတပ်စခန်းနဲ့စေယုံချုပ်ကို drone ဖြင့်တိုက်ခိုက်မှုကြောင့်စစ်သားနှစ်ဦးသေဆုံးပြီး15ဦးဒဏ်ရာရရှိကြောင်းသိရပါတယ်နာရစင်အတုံးစံမင်းရဲ့အချိန်နေပြည်တော်စေယုံချုပ်နဲ့အီလာလီတက်စခန်းတွင်တို့ဒရုန်းများဝင်ရောက်လာပြီးနေပြည်တော်စေယုံချုပ်နဲ့အီလာလီတက်အတွင်ကြားရပောက်ကွဲခဲ့ကြောင်းပောက်ကွဲမှုများကြောင်း
အီလာလီတပ်အတွင်းစစ်သား2ဦးသေဆုံးပြီး4ဦးဒဏ်ရာရရှိကြောင်းစစ်ရုံးချုပ်အတွင်းကြေညာပုံကွဲမှုတွင်စစ်တီနှင့်အရာရှိ12ဦးဒဏ်ရာရရှိပြီးခမ်းမဆောင်ယူခေါင်းပိုးပျက်စီးခဲ့ကြောင်းသိရပါသည်။အီလာလီတပ်စခန်းမှာစစ်သား2ဦးသေဆုံးနဲ့အရာရှိတဲ့စစ်သား4ဦးဒဏ်ရာပြင်းထန်ပါသည်။စစ်ရုံးမှာတော့အရာရှိ3ဦးနဲ့စစ်တီ7ဦးဒဏ်ရာရရှိပါတယ်ဟုပြောကြားပါသည်။အကြမ်းဖက်စစ်ကောင်စီတပ်ကမူ drone များဖြင့်တိုက်ခတ်မှုကြောင့်လူနဲ့အဆောက်အုံထိခိုက်မှုမရှိပဲ drone များကိုပစ်ချနိုင်ခဲ့ကြောင်းလိမ့်လည်သတင်းထုတ်ပြန်ထားပါသည်။ဆက်လက်ပြီးတော့အာဆီယံနယူးဇီလန်ဆွေးနွေးပွဲသို့တက်ရောက်မည့်အကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်များကိုပြည်ဝင်ခွင့်မပြုရန်နယူးဇီလန်ရောက်မြန်မာများကအစိုးရထံတောင်းဆိုကြောင်းသိရပါတယ်။အာဆီယံနယူးဇီလန်ဆွေးနွေးပွဲသို့တက်ရောက်မည့်အကြမ်းဖက်စစ်ကောင်စီကိုယ်စားလှယ်များကိုပြည်ဝင်ခွင့်မပြုရန်နယူးဇီလန်ရောက်မြန်မာများကနယူးဇီလန်အစိုးရထံတောင်းဆိုလိုက်ကြောင်းသိရပါတယ်။ April 18ရက်နေ့မှာစကူရက်နေ့အထိနယူးဇီလန်နိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပမည်အာဆီယံနယူးဇီလန်စီဝေးသို့တက်ရောက်မည့်မြန်မာစစ်အုပ်စု၏အရာရှိများကိုပြည်ဝင်ခွင့်မပြုရန်မြန်မာနယ်ပေါ်နယူးဇီလန်နိုင်ငံသားများမှအစိုးရထံအိတ်ဖွင့်ပေးစာပေးတောင်းဆိုလိုက်ခြင်းဖြစ်ကြောင်းသိရပါတယ်။အကြမ်းဖက်စစ်ကောင်စီကမြန်မာပြည်သူများကိုတပ်ဖြတ်လျက်ရှိပြီးနိုင်ငံရဲ့အကျဉ်းသားများကိုလည်းနှိမ့်ပါနှိမ့်ဆက်နေသည့်အပြင်နယူးဇီလန်အစိုးရကလည်းအတိမတ်ပြုထားခြင်းမရှိတော့တရားမဝင်စစ်အုပ်စုကိုဖိတ်ကြားရန်စီစဉ်လျက်ရှိနေခြင်းကိုမြန်မာတိုင်းဝမ်အနေဖြင့်ရန်ပုံမိကြဒေါသပုံထားလျက်ရှိကြောင်း Keep Out of the Butcher of Myanmar Campaign မြန်မာလူသက်ကောင်များအားမောက်ထုတ်ကြခံပြီးပြောရေးစုခွင့်ရှိသူကပြောကြပါတယ်။အာနာသိမ့်ထားတဲ့သုံးသက်တာကာလအတွင်းမှာနယူးဇီလန်ရောအော်စတြေးလျပါသူတို့လက်ခံကျင်းပတဲ့စီးပွားတွေကိုတရားမဝင်စစ်ကောင်စီရဲ့အရာရှိတွေကိုတရားခွင့်မပြုခဲ့ဘူးပါဘူး။အခုလိုမျိုးလက်ခံလိုက်မယ်ဆိုရင်ရွှေရှာစရာကောင်းတဲ့စင်တာတရားဖြစ်သွားပါလိမ့်မယ်ဟုမြန်မာလူသက်ကောင်များအားမောက်ထုတ်ကြခံပြီးပြောရေးစုခွင့်ရှိသူတူကရှင်းပြပါတယ်။မြန်မာစစ်အုပ်စုအရာရှိများကိုပြည်ဝင်ခွင့်ထုတ်ပေးခြင်းမပြုရန်နိုင်ငံခြားဝင်ကြီးဝင်းစတန်ပီတာထန်နယူးဇီလန်ရောက်မြန်မာများကအိတ်ဖွင့်ပေးစာပေးဖို့တောင်းဆိုထားကြောင်းမြန်မာစစ်အုပ်စုရရှိများကိုအစည်းအဝေးတရားခွင့်ပြုမည်ဆိုပါကမြန်မာနိုင်ငံတွင်ဒီမိုကရေစီပြန်လည်ရရှိရေးအတွက်နယူးဇီလန်နိုင်ငံ၏တောင်းဆိုချက်များနဲ့လည်းကန့်ညီမှုမရှိကြောင်းနယူးဇီလန်ပြည်သူများကလက်ခံနိုင်ခြင်းမရှိကြောင်းနယူးဇီလန်အစိုးရအနေဖြင့်အာဆီယံဖွဲ့ကိုရှင်းပြတဲ့ကြောင်းမြန်မာလူသက်ကောင်များမောက်ထွက်ချက်ကမ်ပိန်းမှသောမတ်စ်ပါလွန်ကရှင်းပြပါသည်။အော်စတြေးလျနိုင်ငံတွင်ကျင်းပခဲ့သည့်အစည်းအဝေးများသို့တရားမီစစ်အုပ်စုရရှိများကိုထိရောက်သည့်ပြည်ဝင်ခွင့်ပိတ်ပင်မှုကိုအော်စတြေးလျနိုင်ငံကလှုပ်ဆောင်ခဲ့တဲ့ကဲ့သို့နယူးဇီလန်အစိုးရကိုလည်းထိုသို့လှုပ်ဆောင်ရန်မြန်မာလူသက်ကောင်များအားမောက်ထုတ်ချက်ကမ်ပိန်းကတောင်းဆိုထားပါတယ်။နယူးဇီလန်အစိုးရအနေဖြင့်လွန်ခဲ့သည့်၃နှစ်တွင်အာဏာသိမ်းမှုကိုပြည်တင်ရှုံချခဲ့ပြီးဒီမိုကရေစီပြန်လည်ခြင်းသုံးရည်အတွက်ဒစိုက်မမတောင်းဆိုခဲ့ကြောင်းထိုကြောင့်ထိုသဘောထားကိုမပြောင်းတဲ့ကြောင်းကမ်ပိန်းမှပြောရေးစုခွင့်ရှိသူကပြောပါတယ်။အစိုးရကသူ့ရဲ့ယက်တီချက်ကိုဘာကြောင့်ပြောင်းလဲလိုက်သလိုဖြစ်သွားလဲဆိုတာကျွန်တော်တို့နားမလည်နိုင်ဘူး။တစ်ဖက်မှာစစ်အုပ်စုကိုတော်လှန်နေတဲ့ဒီမိုကရေစီခုခံတော်လှန်စစ်ကအရှိန်ဟုန်နဲ့တိတိကျကျသာတိုးတက်အောင်မြင်နေတဲ့အချိန်မှာစစ်အုပ်စုကိုအစည်းအဝေးတက်ရောက်ခွင့်ပေးလိုက်မယ်ဆိုရင်သူတို့အငမ်းမရလိုချင်နေတဲ့ဝါရဖြတ်မှုအောင်ပွဲကိုပေးလိုက်သလိုဖြစ်သွားပါလိမ့်မယ်ဟုပြောဆိုပါတယ်။လူသက်ကောင်တွေဖြစ်တဲ့စစ်အုပ်စုရဲ့လက်ထက်မှာပြည်သူတွေဟာအထိဒုက္ခရောက်နေရကြရတယ်။သူတို့ကရသပြည်သူ 4,800 ကျော်ကိုတပ်ဖြတ်ခဲ့ပြီးပါပြီ။ခြေရွာတွေကိုမိရှို့ပြီးစစ်ရှောင်စခန်းတွေကိုဘုံကျဲပါတယ်။လူသမဂ္ဂမှလည်းကိုစားပြုနိုင်ခြင်းမရှိပါဘူး။သူတို့ကမြန်မာနိုင်ငံရဲ့တည်ဝင်ဆိုရမဟုတ်ပါဘူး။အဲဒီလိုအတိမတ်လည်းမပြုတင်ပါဘူးဟု၎င်းကဆက်လက်ရှင်းပြပါတယ်။ထိုကမ်ပိန်းတွင်နယူးဇီလန်နိုင်ငံ၌အခြေချနေထိုင်ကြသည့်မြန်မာတိုင်းရင်းသားအဖွဲ့အစည်းများစွာပါဝင်ပြီးနိုင်ငံခြားဝန်ကြီးဝင်းစတန်ပီတာထံသို့အိတ်ဖွင့်ပေးစာတစ်စောင်ပေးဖို့ကစစ်ကောင်စီကိုယ်စားလှယ်များအတွက်ပြည်ဝင်ခွင့်မြင့်ပယ်သွားရန်တောင်းဆိုထားကြောင်းသိရှိရပါတယ်။ဆက်လက်ပြီးတော့လောင်လုံးကြောင်နီမော်ရွာရှိဘူစော့တီများနေထိုင်ရာစီမံကိန်းဟောင်းနှင့်ဘုရားတော်မော်ရှိစစ်တပ်ကိုဒရုန်းဖြင့်ပုံကျဲမှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးကြောင်းသိရပါတယ်။တင်းတိုင်းတိုင်းလောင်လုံးမြို့နယ်ကြောင်နီမော်ရွာရှိအချမ်းဘက်စစ်သားဖြူစော့တိများနေထိုင်ရာစီမံကိန်းဟောင်းနေရာ၌ဖျားတော်မော်ရှိစစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးခဲ့ကြောင်းနေဦးပြောက်တပ်ဖွဲ့မှတာဝန်ရှိသူတူကပြောဆိုပါတယ်။ April 3ရက်နာရက်10:45မိနစ်အချိန်ခန့်ကလောင်လုံးမြို့နယ်ကြောင်နီမော်ကျေးရွာရှိအချမ်းဘက်စစ်သားဖြူစော့တိများနေထိုင်ရာစီမံကိန်းဟောင်းနေရာကိုဒရုန်းဖြင့်ပုံသီးနှလုံးကျဲချတက်ခတ်ခဲ့ရာအချမ်းပဲစစ်သားတဦးပြူစော်တီတဦးဇနီးတဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။တဆွဲထားတဲ့စစ်ခွေးအင်အားကတော့ခံမမရဘူးဗျ။စီမံကိန်းဟောင်းဆိုတာအဆောင်တစ်ခုပါပဲ။အဲ့ဒီနေရာမှာစစ်ခွေးတို့ရောပြူစော်တီတွေရောပေါင်းနေကြတာ။ပြူစော်တီလင်မယားတွေလည်းရှိတယ်။လင်ဖြစ်တဲ့ပြူစော်တီကမထီပဲသူ့မိမကိုထီတာ။စစ်ခွေးရောပြူစော်တီမိမရောမသိသေးဘူး။ပြီးခဲ့တဲ့မတ်လ26ရက်နဲ့29ရက်နေ့ကဘုံကျဲခဲ့တာမှာသုံးကောင်တည်တယ်ဟုနူးပြောက်ကြတဲ့ဖက်မှာတာဝန်ရှိသူတူကရှင်းပြပါတယ်။အလားတူပြီးခဲ့သည့်မတ်လ26ရက်ည8နာရီခွဲကရင်းအချမ်းဖက်စစ်သားဖြူစော်ဒီစကန်ကိုတကြိမ်မတ်လ29ရက်ည9နာရီ18မိနစ်ခန့်ကအချမ်းဖက်စစ်သားများခိုးလုံရဖျားတော်မော်တို့တကြိမ်
ဘုံကျဲတိုက်ခတ်မှုအတွင်းအချမ်းပစစ်သား၃ဦးတေဆုံးခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခတ်မှုကိုနွေဦးဂိုရီလာဖို့စ်နွေဦးပျောက်ကြားဒရုန်းအဖွဲ့မှတိုက်ခဲ့ခြင်းဖြစ်ပြီးအချမ်းပစစ်သားဖြူစောတိများကရန်သားပစ်ခတ်မှုရှိခဲ့တော်လဲတော်လိုင်းရဲ့တပ်ဖွဲ့ဝင်ရဲဘော်များမိဘပြည်သူများအထူးခိုက်မရှိခဲ့ကြောင်းသိရပါတယ်။အချမ်းပစစ်သားများကအချိန်မရွေးရန်သားပစ်ခတ်မှုများပြုလုပ်လာနိုင်သည့်အတွက်မိဘပြည်သူများအနေဖြင့်လုံခြုံရေးအထူးကြီးဆိုင်နေထိုင်ပေးကြပါရန်နွေဦးပျောက်ကြားတပ်ဖွဲ့ကမြစ်တရရဲ့ခံထားပါတယ်။